ကျန်းဖက်လောက်ရွေကျွန်းလို့နေတဲ့ဆရာနာရှင်ကိုအမြင့်ပြတ်ချုပ်ငိမ့်တဲ့အထိတွန်းလှန်တိုက်ထုတ်သွားမယ်လို့ပအုပ်ပြည်သူကပွဲတပ်ဖွဲ့ခန့်ကြုံကပြောဆိုပါတယ်ဒီသတင်းကိုအောင်ခန့်ကပေးပို့ထားပါတယ်ရှင် ဒီမိုကရေစီနည်းအရရွေးကောက်တင်မြှောက်ထားတဲ့နိုင်ငံကောင်းဆောင်တွေကိုမတရားဖမ်းဆီးချုပ်နှောင်ပြီးအာဏာသိမ်းယူခဲ့တဲ့ပြင်ရင်းနှီးစွာဆန္ဒပြခဲ့တဲ့ပြည်သူတွေကိုအကြမ်းဖက်ဖြိုခွင်းပြစ်ခတ်တပ်ဖြတ်ခဲ့တဲ့အတွက်စစ်ကောင်စီကိုအမြင့်ပြတ်ချုပ်ငိမ့်တဲ့အထိတောလွန်တိုက်ထုတ်ဖို့ကရင်ပြည်နယ်မွန်ပြည်နယ်ဝိုးတိုင်းဒေသကြီးတွင်ကအိုးလူငယ်တွေနဲ့စုဖွဲ့ပ
လက်နက်တပ်ဆင်မှုပိုင်းနဲ့ရဲဘော်တွေရဲ့ရွေသွေးပိုင်းကိုမြင့်တင်ဆောင်ဝတ်နေတယ်လို့ဆိုပါတယ်စင်သစ်ဖြစ်တဲ့အချိန်မှာဗျူဟာကြကြနဲ့စစ်အာဏာရှင်ကိုမြေလံပြီးအမြင့်ပြတ်ခြုံငိမ့်တဲ့အထိအဆုံးအထိတောလန်တိုက်ထုတ်သွားမယ်လို့လည်းတာဝန်ရှိသူကဆိုပါတယ်လက်နက်တပ်ဆင်မှုအပိုင်းနော် Basic Military Training and Defense Event Training ဆင်ကိုနော်ဒီရဲဘော်တွေရဲ့ရွေသွေးပိုင်းကိုကျွန်တော်တို့မြင့်တင်ဆောင်ရွက်နေတာရှိတယ်ကျွန်တော်တို့ရဲ့စုဖွဲ့မှုနဲ့ကျွန်တော်တို့တပ်ဆင်မှုအစင်သေးဖြစ်တဲ့တနေ့ကြရင်တော့ဒီစစ်အာဏာရှင်ကိုကျွန်တော်မြေလံပြီးတော့မှအမြင့်ပြတ်ချုပ်ငိမ့်သည့်အထိအဆုံးအထိကိုကျွန်တော်တော်လန်တိုက်ထုတ်သွားမှာဖြစ်ပါတယ်ငင်းငင်းစွာတောင်းဆိုဆန္ဒပြတဲ့ပြည်သူတွေကိုလက်နဲ့နဲ့ဖြိုခွင်းပစ်ခတ်တပ်ဖြတ်ခဲ့တာတွေကျောင်းသားလူငယ်တွေကိုစစ်ကြောရေးမှဖမ်းဆီးနှိပ်စက်တာတွေနဲ့လူကုန်သိက္ခာမဲ့စေတာတွေအပြင်မြန်မာနိုင်ငံရဲ့အင်အားကြီးမားဆုံးတပ်မတော်ဟာပြည်သူကိုကာကွယ်ရမယ့်အစားလက်နက်မဲ့ပြည်သူတွေပေါ်အင်အားသုံးနှိမ်နှင်းမှုတွေကိုတွေ့ကြုံခံစားခဲ့ရပြီးတဲ့နောက်အခုလိုလက်နက်ကင်တော်လန်တဲ့လမ်းစဉ်ကိုရွေးချယ်ခဲ့တာလို့တပ်ဖွဲ့ဝင်တဦးကလည်း DVB ကိုပြောပါတယ်သူတို့တပ်ဖွဲ့အနေနဲ့စီရေးရလှုပ်ရှားမှုတွေမရှိသေးပေမဲ့ပျောက်ကြားစနစ်အပြင်နီလဲမောင်းစုံတုံးပြူပြီးနှိမ့်စင်နဲ့မျှလှုပ်ရှားနေတယ်လို့ဆိုပါတယ်သူတို့တွေမတရားပြကတ်ဖန်စီထောင်ချတာပဲလူမဆန်အချမ်းဖတ်တဲ့နေလန်းနေနဲ့ပြည်သူလူထုကိုဖိနှိပ်တာတွေအသက်ပေါင်းများစွာဆုံးရှုံးမှုတွေဖြစ်စေတာတွေဒါတွေကကျွန်တော်တို့ဘယ်လိုမှလက်ခံလို့ရတဲ့အကြောင်းအရာတွေတော့မဟုတ်ဘူးပေါ့နော်ဆိုတော့ကျွန်တော်တို့ဒီလက်နက်နဲ့အနိုင်ကျင့်စော်ကားတဲ့သူတွေကိုကျွန်တော်တို့ဒီလက်နဲ့ကင်ပြီးမှပဲပြန်လဲခုခံတော်လန်နိုင်မယ်လို့ယူဆတဲ့အတွက်ဒီတော်လန်ရေးတဲ့ကိုပါဝင်လာရတယ်တော်လန်ရေးတက်ဖွဲ့ဝင်ရဲဘော်တွေအတွက်စေဝါကျွမ်းကျင်တဲ့သူနာပြုတွေလိုအပ်နေတယ်လို့လက်နဲ့ခဲရနဲ့စစ်သုံးပစ္စည်းတွေအတွက်လည်းပြည်သူတွေအနေနဲ့ပါဝင်ကူညီတူတန်းပေးဖို့ကိုလည်းအိုးပြည်သူကာကွယ်ရေးတက်ဖွဲ့ခွန်နှောင်းကမေတ္တာရက်ခံထားပါတယ်ဒါအပြင်စစ်ကောင်စီရဲ့တက်ဖွဲ့ဝင်တွေကပြည်သူတွေပေါ်မတရားဖမ်းဆီးတာအသက်သေဆုံးတဲ့အထိညှဉ်းပန်းနှိပ်စက်တာတွေအပြင်ပြည်သူတွေရဲ့အသက်အိုးအိမ်စီးချိန်တွေကိုဖျက်ဆီးတာချင်းချောက်တာတွေရှိရင်လည်းသတင်းပေးတိုင်ကြားဖို့ကိုတိုက်တွန်းလိုက်ပါတယ်ကျွန်တော်အောင်ခန့်ပါ